အဲ့ဒါကိုတော့စေဘက်ကလူတွေကလည်းတွေ့ကြမှာခိနာမှာဆိုတော့
ဒီနောက်တော့လည်းပဲအဘူသုံးသွားတဲ့ပြည်နောက်တော့လည်းပဲသဘောကလေးသူဆိုတာဟာရုပ်ရောက်ပွဲအများအားလာနေမှာဖြစ်တဲ့အတွက်နည်းနည်းပုံပုံရလည်းပဲပြီးတော့အနေနဲ့ပုံပုံမှာပြုံးပြီးသာသာကိုအစီလေးစားပြီးတော့အောင်မြင်လို့ပြန်အောင်ကျိုးစားပြီးကြက်ပြီးသွားတဲ့အောင်လုပ်ပါတကယ်တော့ဆုံးသွားတဲ့လူတွေဒီလိုမျိုးလို့ရဲ့ချက်တွေအများကြီးရဲ့ဟောကအာသူအားနေတယ်ဒီပေါ်မှာတို့အားကြီးအောင်လို့ပဲဆိုပြီးတော့
ကျေးဇူးတော်အားကျေးဇူးတော်ပါပါအခုလိုအဝေးလို့နေတယ်ပြီးတော့တာဘယ်နဲ့မှာလဲကောင်းမှုမျိုးပဲထားတယ်ဆိုတော့ဘယ်နဲ့နောက်ဆက်တဖို့ကြီးလိုက်ရင်အားကြီးတိုင်းတဲ့သူတို့မြင်ရင်ဘယ်လိုလဲပဲချစ်ဆက်သွားမယ် ငါတို့ဘုရားနဲ့ညမှာဒီမိုကရေစီပြည်တော်မှုတော်တာနော်လို့ဒါကိုပြမြအောင်လုပ်ရမှာဖြစ်တယ်။ဒါရင်ပြီးတော့မှရှိတဲ့တိုင်းကအားလုံးတို့ကပြည်သူများလို့ပါပဲ။စီစီလုံးလုံးနဲ့ပုံလုပ်တယ်လို့ငါတို့နိုင်ငံသားမှာရောက်တဲ့အခါကျတော့လည်းဒီလိုငါရှိတဲ့အားလုံးစီစီလုံးလုံးနိုင်ငံမှာဒီလိုတကယ်ဆက်ဆက်ပြီးတော့လည်းမမေ့မတော်ဒီကအချိန်ကြီးလေးအားလုံးလေ့လာပြီးတော့ဘုရားဒီလိုများကိုလည်းမင်းများဆက်သွဲအပြ
这里面有嘛地方搞得好，第二片我们要去的，去的嘛，你这边边防家的蛮蛮蛮的不要啊，然后我就那这边嘛，然后我们要买，那就是比较多嘛，我们那个就是啊，路不通了，这里面稍微点上，今天下午的，又要来又要今天来呗。原来比如说你们就不怕原来我教会你说原来你把这那么比如龙岗才能留给你的不来呗就在班上留给你呗就明白了没有记啊的那个原来比如你都说原来没记啊的这些这些就把龙岗比如我家不出来我留给你的大龙比如带动你阿飞这个比较家里你都出来吧嘞